ကျွန်တော်နာမည်ထိုင်သူဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုမှာကျွန်တော်တို့ဒီဖြူဂျီရစီရဲ့ state library တခုဖြစ်တဲ့ state management library တခုဖြစ်တဲ့ viewers ကြောင့်ကိုရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ viewers ကြောင့်မပြောခင်မှာကျွန်တော်တို့ viewers ဒီကုန်ရေမရေးခင်မှာပေါ့နော်ကျွန်တော်တို့ viewers ကိုပါလဲဆိုရင်ဆိုမိတ်ဆက်ပေးပါမယ်ကျွန်တော်တို့ဒီ viewers ဆိုတော့ကျွန်တော်တို့ဒီ viewers အတွက်ကျွန်တော်တို့တည်ထောင်လုပ်ထားတဲ့ဒီ state management library တခုပေါ့နော်ကျွန်တော်တို့ react တို့ဘာလို့မှာဆိုရင်လည်းကျွန်တော်တို့ဒီအဲ redash ဆိုလို့ကျွန်တော်တို့ flash လို့ရှိရပါတော့အဲအဲ့လိုမျိုး statement တွေမှာလည်းပတ်သက်တဲ့အဲ့ဒီ library ရှိတာပေါ့နော်ဒီ view s ကလည်းကျွန်တော်တို့ဒီ redash တို့ဒီ flash တို့ကိုပြန်ပြီးတော့ inspire ယူပြီးတော့လုပ်ထားတဲ့ဒီ vue.js တို့တည်သက် library ပေါ့နော်အဲ့တော့ဒီ statement တွေမှာပတ်တန် library တခုပေါ့နော်အဲ့တော့ဒီ view s ကဘာကြောင့်ကျွန်တော်တို့သုံးရအားလဲဆိုတော့ဟောင်းရလို့ share ပြပြမယ်ကျွန်တော်တို့ကပုံမှန်ဆိုရင်ကျွန်တော်တို့တွေဒီကျွန်တော်တို့ရဲ့ web application တခုမှာဆိုရင်project ဒီ vue.js နဲ့ရေးတဲ့ project တခုပေါ့เนาะအဲ project တခုမှာဆိုရင် project တစ်သေးလေးတွေမှာဆိုရင် vue.js မပါဘဲနဲ့ရေးလို့ရလားဆိုတော့ရပါတယ်အဲ project ကြီးလို့ရေးလို့မပါ project ကြီးတဲ့ဟာပေါ့เนาะအလေလက်ဟာမျိုးတွေကြီးတဲ့ဟာမျိုးတွေဒီမှာလဲမသုံးဘဲနဲ့ရေးလို့ရလားဆိုတော့ရတယ်ဒါပေမဲ့ကျွန်တော်တို့ကအဲကျွန်တော်တို့ရဲ့ဒီအဲ website ပေါ့เนาะကျွန်တော်ရဲ့ဒီ web application ကိုပို့ပြီးတော့ maintenance level ကောင်းလေးလုပ်လို့ရမယ်ကုန်လည်းပို့ပြီးတော့စမတ်ကြမယ်ပို့ပြီးကျွန်တော်တို့သုံးတဲ့အဲ code တွေဟာလည်းပို့ပြီးတော့အဲကောင်းမှုဟာဒီ code level ကလည်း standard တကူမှာရှိနေတယ်ဆိုရင်တော့ကျွန်တော်တို့ကဒီလိုမျိုးသုံးတာပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ဒီလိုမျိုးကျွန်တော် powerful ဖြစ်တဲ့ဒီ library ကိုသုံးပြီးတော့ကျွန်တော်တို့ရဲ့ code level ကိုပို့မြင်ပြီးတော့သုံးတာပို့အဆင်ပြေတာပေါ့နော်အဲ့လိုမျိုးပို့သုံးတင်တာပေါ့နော်ဒါပေမဲ့တခုတော့ရှိသေးတယ်ကျွန်တော်တို့က vue.js library ကို install တင်လိုက်တာနဲ့ကျွန်တော်တို့ကကျွန်တော်တို့ code ကတန်းပြီးတော့စမတ်ကြသွားတယ်တန်းပြီးတော့အဲတကယ် level တခုရောက်သွားတယ်ဆိုတော့မဟုတ်အဲ့လိုမျိုးတော့မဟုတ်ဘူးပေါ့เนาะကျွန်တော်တို့ကအဲဒါကတော့ developer ပုံပါအများကြီးမူတည်သွားတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ဒီအဲဒီ viewers ကကျွန်တော်တို့ကဒီ state management ပေါ့เนาะအဲ့တော့ state management ကဘာလို့သုံးရလဲဆိုကျွန်တော်တို့ရအခုချီကျွန်တော်တို့ web application တခုမှာကျွန်တော်တို့က data တခုကိုကျွန်တော်တို့ share လုပ်ပြီးသုံးနေတယ်ပေါ့နမူနာအနေနဲ့ကျွန်တော်ပြောပြပါမှာပေါ့เนาะအဲ့တော့ component တခု component တွေအများကြီးရှိတယ်ပေါ့အဲ့ component တခုကကျွန်တော်တို့ရ user data ပေါ့เนาะ user data တခုကို share လုပ်ပြီးသုံးနေတယ်ပေါ့ share လုပ်ပြီးသုံးနေတဲ့ခါကျကျွန်တော်တို့ကcommon တစ်ခုနဲ့တစ်ခု data ဘယ်လို share မလဲပေါ့အဲ့တော့အဲ့ share ခါလေးက nilan က vue.js မှာအာတခြား nilan နေလည်းရှိတယ်အဲ့တော့ကျွန်တော်တခြား nilan နေတဲ့ခါလေးမိတ်ဆက်ပြီးမယ်เนาะအဲ့တော့ကျွန်တော်တို့ကျွန်တော်တို့အခုဟိုပါပေါ့เนาะ okay ပုံမှန်ဆိုကျွန်တော်တို့ကဒီအဲ account pass ဆိုပြီးတော့လေတခြားသုံးတာနေရှိကြတယ်အေးဘီရတဲ့ from pass ဆိုပြီးတော့တောင်းလာရရှိကြတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ root state ဆိုပြီးတော့တောင်းလာရရှိတယ်အခုဟိုဟာကျတော့ကျွန်တော်တို့ viewers နဲ့တောင်းလာပါတော့ဒီအာဒီ component တွေ data sharing လုပ်ဖို့အတွက်ဒီဟာလေးအသုံးပြုကြတာများတာပေါ့နော်အဲ့တော့ advanced pass ကဘာမျိုးလဲဆိုတော့ advanced pass ကကျတော့ကျွန်တော်တို့ကဒီအဲ component data ပေါ့နော်ကျွန်တော် share ခြင်းတဲ့ data ကိုအာဒီတခြား component တွေကဒီအဲ့ data ကိုလိုချင်နေဆိုရင်ကျွန်တော်တို့က subscribe လုပ်ထားတာပါเนาะ subscribe လုပ်ထားလိုက်ပြီးတော့ကျွန်တော်ကဒီ data တကူအချင်းချင်းလုပ်တဲ့ဆိုရင်ကျွန်တော်တို့က fire လုပ်လိုက်ရတယ်ဒီ data ပြောင်းလဲသွားပါပြီဆိုပြီးတော့ချိန်ညာလိုက်ရတာပါเนาะ fire လုပ်လိုက်ရတယ်လုပ်တဲ့အခါမှာဒီ data ကို subscribe လုပ်ထားတဲ့ component တွေကအဲ့ fire လုပ်လိုက်တဲ့အချိန်မှာအဲ့ data ကို update ပြီး update ဖြစ်ပြီးဆိုတော့အဲ့ data ကိုယူပြီးတော့ down ပြီးတော့ update လုပ်ပြီးပြန်ပြပေးရတာပါเนาะအဲ့လိုမျိုးလုပ်ရတာပါဒါပေမဲ့ဒီကောင်ကသူ့မှာလည်း manager တကူရှိရတာက तू ကအဲ့လိုမျိုးဒီ event တခုခု fire ဖြစ်တိုင်းပါ subscriber တွေကဒီတော့ပြင်ပြန်ယူပြီးပြတဲ့ဟာက component တွေများလာပဲဖြစ်ဖြစ်နောက် state တွေများလာပဲဖြစ်ဖြစ်ဆိုကျွန်တော်က maintenance မှာအရင်ခက်ခဲလာတယ်။နောက် project ကြီးချင်းကြီးသလိုမျိုး component တွေ data တွေမှီခိုးရင်မှီခိုးသလိုမျိုးကျွန်တော်တို့ရဲ့ maintenance လုပ်ရတဲ့ဟာကအရင်ခက်ခဲလာတယ်။နောက်ကျွန်တော်တို့ကတကယ်လို့ project ကတယောက်တည်းရေးနေရတယ်ဆိုရင်တော့တိတ်ပနာမရှိဘူး။တယောက်တည်းရေးနေရတယ်ဆိုရင်လည်း project ကကျွန်တော်တို့ကြာရင်မိသွားတဲ့အနေအထားမျိုးရှိရပါလေ။နောက် code တွေကမိသွားတာပဲရှိအဲ့လိုအနေထားမျိုးကျွန်တော်တို့ကဘယ် component တွေကဒီ data ကို subscribe လုပ်ထားလဲဘာတွေလုပ်ထားလဲဘယ် parameter တွေကို passing လုပ်ထားလဲဘယ် play load တွေကို passing လုပ်ထားလဲဆိုတဲ့ဟာတွေကိုကျွန်တော်မမှတ်မိနိုင် developer တယောက်တည်းရေးရဆိုရင်တော့အော်ကျွန်တော်တို့လာရေးကြလာတယ်ဆိုရင် code တွေကိုမမှတ်မိနိုင်ဘူးပေါ့နော် team နဲ့ရေးရဆိုရင်တော့တယောက်ပါရေးထားလဲဆိုတော့ကျွန်တော်တို့တီးဖို့ဆိုတဲ့နဲ့ခက်ခဲတယ်ပေါ့အဲ့လိုမျိုး maintenance team မှာအရင်ခက်ခဲတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီအဲ့တော့အခုရှိတာကပြီးတော့သူက state တွေကလည်း duplicate ဖြစ်တယ် code တွေကအဲ့လိုမျိုးတစ်ပြေးနဲ့မလိုအပ်ဘဲနဲ့ပွာလာတာပေါ့နော်အဲ့လိုအနေအထားမျိုးဖြစ်တဲ့အတွက် advanced ကသုံးရတာတော့ကောင်းတယ်ဒါပေမဲ့သူ့မှာလည်းအဲ့ unchanged တွေရှိနေတာပေါ့နော်အဲ့တော့နောက်တစ်မျိုးကျွန်တော်တို့သုံးတာရှိတယ်နောက်တစ်မျိုးကကျွန်တော် root state ပေါ့ root state ဆိုတာကကျွန်တော်သူကဒီလိုမျိုး component root component တစ်ခုဖြန့်နေလိုက်တာပေါ့နော် root component မှာပဲကျွန်တော်တို့ကဒီ state data တွေကို root component မှာပဲထားတယ်အဲ့ data တွေကိုပြန်ပြီးတော့လိုအပ်တဲ့ component
အဲလူချင်းနဲ့ဒီ share လုပ်ပြီးသုံးချင်တဲ့ component တွေကို data ပြန်ပြီးတော့ passing လုပ်ပြီးရတာပေါ့နော်ကျွန်တော်တို့အဲဒီ data ပြန်ပြီးတော့ passing လုပ်ပြီးရတာ property passing လုပ်ပြီးတော့ data လေးပြန်ပြီးရပေါ့သူကလည်းအစင်တော့ပြည်တယ်ဒါပေမဲ့သူ့အားနေချက်ကတော့ဘာဖြစ်သွားလဲဆိုတော့ခုနလိုမျိုးတော့ကျွန်တော်တို့ component တွေလိုမျိုးခုနလိုမျိုး even fan bus တွေလိုမျိုးတော့အဲဟိုဟာမဖြစ်တော့အဲအဲ့လိုမျိုး fire လုပ်တာပြီးကျွန်တော်တို့ subscribe လုပ်တာတွေတော့မရှုပ်တော့ဘူးဒါပေမဲ့တခုရှိတာကသူက component တခုကိုကျွန်တော်အခု data share နေတာပေါ့အဲ့ component ကလာတကယ်လို့ data 1 2 3 data 1 data 2 data 3သုံးခုလုံးကိုလိုချင်သုံးခုလုံးကိုသုံးရတဲ့ component ဖြစ်နေရပေါ့ဒါပေမဲ့ကျွန်တော်ကအဲ့ထဲမှာ data 1ရမယ်ချင်းချင်းဖြစ်တာဖြစ်တဲ့အတွက် data 1ကိုပဲကျွန်တော်ကပေးခြင်းလဲဆိုပေမဲ့လေအဲ့ဒီ component က data 1 2 3လုံးကိုလိုအပ်နေတဲ့ component ဖြစ်တဲ့ဆိုရင်တခြား data တွေမှာကျွန်တော်တို့ passing လုပ်ပေးရတာပေါ့1 2 3လုံးကို passing လုပ်ပေးရတာပေါ့အဲ့လိုမျိုးကြတော့ကျွန်တော်တို့ကမလိုအပ်ဘဲနဲ့တခြားဒီ property ကို passing လုပ်နေရတာပေါ့နော်အဲ့တော့တဲ့အဲ့ဒါလေပုံနည်းနည်းတော့အဆင်တော့ပြည်တယ်ဒါပေမဲ့သူကလည်းအားနေကြဖြစ်တာပေါ့နော်အဲ့တော့သူချက်ပို့ပြီးကောင်းမဲ့နီလန်းဆိုရင်တော့ကျွန်တော်တို့က views ကိုရွေးချယ်လာတာပေါ့နော် views ကကြတော့ကျွန်တော်တို့ကပို့ပြီးတော့ powerful ဖြစ်တယ်အဲပို့ပြီးတော့လည်း easy ဖြစ်တယ်တုံးရတာလည်းလွယ်တယ်ပေါ့နော်ပို့ပြီးတော့လည်းစမတ်ကြတယ်ကုတ်တင်ရေးရတာပို့ပြီးတော့လည်းစမတ်ကြတယ်ပေါ့နော် okay အဲ့တော့ကျွန်တော်ပြည့်ရအကြောင်းစာပြီးသွားကြည့်လိုက်အောင်နော် okay အဲ့တော့ကျွန်တော်တို့ views အကြောင်းမသွားခင်မှာကျွန်တော်တို့အရင်ဆုံး view gs project ကိုအရင်ဆုံး down ကြည့်ခိုင်းviewers ကကျွန်တော်အခုအတိုင်းအတာတစ်ခုလေးတော့ကျွန်တော်ရှင်းပြပြပြီနော်အဲ့တော့ကျွန်တော်တို့ဒီမှာသူ့မှာတော့ကျွန်တော်တို့ဒီ core concept ဆိုပြီးရှိတယ်ဒီ core concept ကိုကျွန်တော်တစ်ချက်ရှင်းပြပြမယ်အဲ loss တော့ကျွန်တော် view gs project ကိုအရင်ဆုံးတွားတောင်းလိုက်မယ်နော်အဲဒီ view gs နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒီ viewers ကကျတော့ဒီ statement တွေမှာဒီ viewers ကကျတော့ကျွန်တော်တို့ event ပုံစံမျိုးဖြစ်သွားတာပေါ့နော်တကယ်လို့မိတ်ဆွေကview gs နဲ့ပတ်သက်ပြီးတော့မသိသေးဘူးဆိုရင်တော့ business နဲ့ပတ်သက်တာဆိုရင်တော့ကျွန်တော်တို့ဒီမှာကျွန်တော် full stack dev ကျွန်တော်တို့ channel မှာပေါ့နော်ကျွန်တော်တို့ channel မှာဒီကိုမျိုးတန်ကျော်ပေါ့နော်ကျွန်တော်တကယ်လို့ကိုမျိုးတန်ကျော်ကဒီview gs နဲ့ပတ်သက်ပြီးတော့ basic တင်ပြထားရှိတယ်အကြလေးတစ်ချက်အရင်ဆုံးသွားကြည့်ကြည့်ပြီးသွားပြီးဆိုရင်တော့ဒီ statement နေမှာအတွက် viewers ကိုလာကြည့်ရင်တော့ပိုအဆင်ပြေတာပေါ့နော်အဲ့တော့ကျွန်တော်က view cli ကျွန်တော်ထည့်ထားပြီးသားဖြစ်တဲ့အတွက်ကျွန်တော် view cli နဲ့ပဲထောင်းလိုက်မယ်နော်โอเคကျွန်တော် default အနေနဲ့ပဲ down ထားလိုက်မယ် project down လိုက်တဲ့အချိန်မှာကျွန်တော် video အချိန်မှာဆိုလိုခဏရက်ထားလိုက်မယ်เนาะโอเค project ကတော့ down ပြီးသွားပြီ project down ပြီးဆိုတော့ project ထွက်လိုက်တော့မယ်เนาะโอเคအဲ့ဒါကျွန်တော်တို့ project ကိုကျွန်တော်အရင်ဆုံးစပြီးတော့ run ကြည့်အောင် npm run self ဆိုပြီး run ကြည့်လိုက်မယ် run ကြည့်လိုက်ပြီးတော့ကျွန်တော်တို့တွေနာလေးဆောင်မယ် Okay အဲ့ဒါကျွန်တော် project ကို top plan ကြည့်လိုက်မယ်ဒါဆိုကျွန်တော်ဒါကဒီ QGIS ကဒါပထမဆုံးဒါ welcome page ပေါ့နော် default ပဲရှိသေးတာပေါ့နော်အဲ့ဒါကျွန်တော်အဲ့ဒါအရင်ဆုံးသွားပြီးတော့အခု QGIS နဲ့ပတ်သက်ပြီး recall ပြန်ခေါ်တာနဲ့အဲ coding ရေးဟော recall ပြန်ခေါ်ရင်းနဲ့ကျွန်တော်တခါတည်းအဲပြင်ဆင်စာရှိရပြင်ဆင်ကြည့်ရအောင်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီရင်ဆုံးကျွန်တော်တို့ဘာလုပ်ကြည့်မလဲဆိုတော့ component တစ်ခုသွားစောင့်ကြည့်ရအောင်ကျွန်တော်တို့ဒီ add drop view မှာကျွန်တော်တို့အခု hello လို့ဘာလို့သုံးထားလဲကျွန်တော်ဖြစ်လိုက်တော့မယ်ကျွန်တော်မလိုတော့ဘူးကျွန်တော်အဲ့ဒီမသုံးဘူးဖြစ်လိုက်မယ်ဒီ component က hello ခေါ်သုံးထားလေးဖြစ်လိုက်မယ်ကျွန်တော်ပြီးတော့ css မှာလည်းဒါကြီးကိုဖြစ်လိုက်တော့မယ်နော်ဒီ add drop form family ကိုထားလိုက်မယ် okay အဲ့တော့ကျွန်တော်တို့ပြန်သွားကြည့်တယ်ဆိုရင်ကျွန်တော်တို့ application ကကျွန်တော်တို့ဘာမှမမြင်ရတော့ဘူးပေါ့နော်အမြင်ရတော့ဆိုတော့ကျွန်တော်ဒီ component က hello view ဆိုတော့ကောင်းလေးဖြစ်လိုက်မယ်နော် okay ပြီးတော့ကျွန်တော် component အသစ်တစ်ခုသွားဆောင်လိုက်မယ် component name ကိုကျွန်တော် person list 1 view လို့ပေးလိုက်မယ် okay ဒီမှာကျွန်တော်သွားပြီးတော့ template တစ်ခုဆောင်လိုက်မယ်အဲ့ဒီမှာကျွန်တော်ကဒီ template တစ်ခုအုပ်လိုက်မယ်ပြီးရင် un align ဆိုပြီးလို့ထပ်ထားလိုက်မယ် okay ဒါကတော့ကျွန်တော် person list 1ဆိုတဲ့component တစ်ခုဆောင်ရတာပေါ့နော်အဲ့ component မှာကျွန်တော်person list 1ပေါ့နော်အဲ့ဒီထဲမှာမှကျွန်တော်ပြန်ပြီးတော့ဒီ align လေးမှာမှ person ကိုကျွန်တော်ထုတ်ကြည့်မယ်နော်အဲ့ကျွန်တော် data ဆိုပြီးတော့ဆောက်လိုက်မယ် person ကျွန်တော်ပြီး list တစ်ခုဆောက်ထားလိုက်မယ် person list တစ်ခုဆောက်ထားလိုက်မယ်နော်အဲ့တော့ဒီမှာကျွန်တော်က name normal yang ကိုတော့ကျွန်တော်ရေးထားလိုက်မယ် okay အဲ့လိုမျိုးကျွန်တော်3ခုလောက်စောက်ထားလိုက်မယ်။ Okay နာမည်တော့မတူအောင်ပေးလိုက်မယ်နော်။
Okay, tuan jalan susu. Tahu, cenderu yang kau pegu. Ia yang pekan. Okay, pegu pekan, mana? No? Okay. Atau di pasang ada no, di mana pihak kau tahu ni nak soal. Cenderu di mana lubang pelai mana? Ya, pasang, pasang. Okay. Tadi nama cenderu di mana labio pasang. Nee. Kita boleh beli kalai mana? Bibi soal. Pasang city. Okay. Kalau jenar di kau ni juga, kalau jenar budah atau jenar mesin dia, kalau dah atau jenar beauty ya, biasanya yang ada lusuh, biasanya yang ada lusuh, biasanya jadi dengan video suruh lihat jenar di biasanya pada dah atau jenar mampu biar orang, tapi biasanya pada dah atau jenar suruh jenar di kumpulan jenar lupa ada di beauty ya, biasanya pada dah atau cah yang baca bila, okay, kalau di mana jenar di lain di tanah ni, pasang leh suruh jenar tu key material itu, jenar lalu di QGIS maka di mana kiri ya ini dia di kiri apa lebih ada sudah tu QGIS kadi HTML tab di bawah no elemen yang kono tu waktu kiri ni matahari matahari oma di elemen tu kuku ada ibu dah ibu ibu ramu biar lucu nak ibu ibu alun ini kami usah itu apa yang biar di kiri ni biar biar mana ni biar lucu dah itu jam ini ada di kiri ada lomi ya ini dia no pasal ni matahari orang kahwin mana ia di mana sudah tu kalah okay dah tu nama cara tu jalan. Okay, atau jenar di pasang one, let's go di mana lakuk dong dia komponen mah, atau komponen yang ingin import lo lah, mana? Pasang list one for komponen ni dah, pasang list one, okay? Ini atau jenar di mana bio, pasang list one, pasang list one sudah lah, ini atau jenar di mana kod dong lah, mana? Pasang list one, okay. Okay, asal jenar tu mesti cakap lagi dia soal jenar tu di mana user dia tuan dia bi pasang list one, all, mama, all, susu tu bi tuan dia apa yang lalai soal di kau yang lalai, di kau apa yang lalai soal di komponen yang lalai, no, no, nampak jenar komponen tu susah dia, di kau aja jenar komponen two, no, pasang list two dot view, okay, di kau ni one lu bet lu tamat kita tu jenar one di dah bet kulai mana, iyo, di kau jenar pilihan mana. Jadi kalau two, bano, jadi hanya lo jono two base, lo jono diamond halanya, pion macam jono di bawah makalum leh so, embo lo betul lah, bano, pasang list two, komponen ni apa, pasang list two jono kau lah, bano. Okay, eh dah macam jono di bawah yang bio, makalum leh so, pasang list two supaya komponen apa yang kau lah. Okay, ini adalah jenis tema yang video. Ini pasal list two jenis kolai. Asalnya jenis itu, macam jenis yang di aku tu aja macam soalnya pasal list one, pasal list two ya soalnya ni. Lepas itu, macam yang video jenis senarai yang jenis pasal list one mana di user di dalamnya, pasal list two mana di user di dalamnya. Lepas itu, user di dalamnya duplication ni awak. Macam jenis ni yang rumah pihak tahu ni. Lepas di ni kong ni kong tu jenis rute ni ada macam dia hot halai macam. Pri pasang di dalam di mata ni ada tahap yang dia yang pihak pasang yang lebih tahu dia. Okay. Betul. Dia di dalam, no di pasang di dalam lagi dalam. Di mana halai dalam. Okay. Di pasang di dalam mana di mana pihak pasang lebih mahu, no. Kalau di dalam di kong ni upah lagi dalam. Di kong ni upah jadi mana tahu dia yang pasang lebih tahu mahu, no. Nero. Kenal aku nama jenama biologi ni, nama dia macam tu. EV, advanced sih ni. Di roostay so biologi tu jangan elok biologi ni. Ada macam jenama roostay pun. Roostay tu bawa di konsep nenek sendu ni. Di dalam itu di root di root komponen IPM biologi. Share tu jenama tidak ada dia IPM biologi. Pasal elok biologi tahu lah pun. Alam itu tahu ni apa pun. Alam itu tahu biologi. Atau biologi pun roostay. Di roostay so ni di wah aja lo. Jangan tahu ni aja lo. Di konsep sendu ni. Jadi di dalam itu di pasang di dalam di malam bio, pasang biar lebih utuh lah, bukan? Okay. Okay. Kalau di dalam itu nak di kemana mana bio pasang lalu lagi, bukan? Kedua dia soalnya, di dalam dia jadi pasang lalu tahap sedeh. Kemana mana dia? Di mana di dalam itu di bawah biar bio, kau tung biar mah, bukan? Okay, kodong biar me, jadi lagi ni biar biar,
ပေါ်တော့ပေးရအောင်โอเคโอเคအဲ့တော့တစ်ချက်တည်းနဲ့ဒါကြည့်မယ်ဆိုရင်ဒေတာဒီမဲ့အကုန်လုံးအစင်ပြီးတဲ့အမှပြောင်းလဲမှုမရှိဘူးအဲဒါပေမဲ့တွားတွားလေးလမ်းကြောင်းကကျွန်တော်တို့ဒီ main component တစ်ခုဝင်လမ်းပြီးတော့ဒေတာတွေကိုပြန်ပြီးတော့ property ပတ်စံလုပ်တဲ့ပုံစံမျိုးလမ်းပြီးတော့ပြန်ပြလိုက်တဲ့ဝမ်းရောဒူရောဒီဝမ်းရောဒူရောဝယ်ဒေတာကဒီမှာလာပြီးဒီကောင်ပေါ်မှာလာပြီးတော့မိခိုးနေတာပေါ့နော်အဲ့လိုဖြစ်သွားတာပေါ့နော်โอเคဒါဆိုကျွန်တော်နောက်နောက်ဗီဒီယိုမှာကျွန်တော်တို့ဒီ QoS နဲ့ပတ်သက်ပြီးတော့စာပြီးရေးတော့မှာပေါ့နော် install လုပ်ပြီးစာရေးမယ်ပေါ့နော်အားလုံးကျေးဇူးတင်ပါ